Okay ကျွန်တော်တို့ဒီ planner ကိုပြန်ဖွင့်မယ်ပေါ့နော် Okay ကျွန်တော်ဒီတစ်ခါကျတော့သူ့မှာဘာတွေပါလဲပေါ့နော်ဆက်စဖွင့်ချိန်မှာသူက cube တစ်တုံးပါမယ် cube တစ်တုံးပါမယ်ကျွန်တော်ဒီဥစ္စာနဲ့တုံးနေတာပါဒီ lab tablet နဲ့တုံးနေတာပေါ့နော် tablet နဲ့တုံးနေတာ Okay ကျွန်တော်တို့ဒီမှာဘာရှိလဲဆိုတော့ဒီ cube တစ်တုံးပါမယ်ဒီမှာ camera တစ်လုံးပါမယ် lighting တစ်လုံးပါမယ်သူကဒီဘက်မှာ outline နေမှာရပါတယ်နော်ဒီကောင်းလေးကိုကိုတို့ကဆိုပါဆိုဆက်လက်မှတ်ချင်တယ်ဆိုရင်ကလစ်ထောက်ပြီးတော့မှတ်လို့ရပါတယ်ကလစ်ထောက်ပြီးတော့မှတ်လို့ရတယ်ကလစ်တစ်ချက်ထောက်ပြီးတော့မှတ်လို့ရတယ် Okay ကျွန်တော်တို့ရွှေ့ကျင်တယ်ပေါ့နော်ရွှေ့ကျင်တဲ့ shortcut ကဘာလဲဆိုရင် G သူကဘာလဲဆိုရင် grab ပေါ့နော် grab လို့ခေါ်တယ်နော် move မဟုတ်သူကကျတော့ grab နော် Okay ကျွန်တော်တို့ G ကိုနှိပ်လိုက်တယ် G ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့က exit 3ခုကိုကောင်းကောင်းကြီးသိရမယ်နော် exit 3ခုကိုကောင်းကောင်းကြီးသိရမယ်ဆိုတော့တို့ကြည့်ရအောင်view advanced Okay ကျွန်တော် exit ကောင်းကောင်းexit 3ခုကိုကောင်းကောင်းလေးသိရမယ်ဘာကြောင့်သိတဲ့လဲဆိုတော့အဲ့ exit တွေမသိလို့ရှိရင်တော့အဆင်မပြေဘူးနော်အရင်ဦးဆုံးကျွန်တော်တို့ရဲ့ဒီပထမဦးဆုံးဟာဘာလဲဆိုတော့ G ပေါ့G မှာကိုတို့ဒီ exit 3ခုရှိတယ်ပထမဦးဆုံး exit ကဘာလဲဆိုတော့ X exit သူကကြတော့ဘာလဲဆိုတော့အလျားလိုက် line ပေါ့နော်ဒါက X plus လို့ခေါ်ပါတယ် X plus နော်ဒီ exit တွေတိမှသာလဲနောက်ပိုင်း geometry တွေနောက်ရေးတဲ့အချိန်ကျရင် plus minus ကိုခွဲတတ်မှာပေါ့နော် Okay အပေါ်သွားတဲ့ exit ကကျွန်တော်တို့သိပါတယ် Z exit ပါဒါက Z plus ပါအမြောက်ကြီးဖြစ်သွားတယ် Z plus ပေါ့နော်နောက် exit တစ်ခုကကျတော့ဘာလဲဆိုတော့ Y exit နေပြင် exit ပဲဒါပေမဲ့နောက်ကိုသွားတဲ့ exit သူကကျတော့ plus exit အဲ့ဆိုရင်သူ့ရဲ့ဆန့်ကျင်ဘက်ကကောင်ဒီကောင်ဆိုရင် X exit minus ဖြစ်မယ်ဒီကောင်က Z exit အနှုတ်ဖြစ်မယ် minus ပေါ့နော်ဒီကောင်နဲ့ဆန့်ကျင်ဘက်ဒီလိုပေါ့ဒီလိုပေါ့နော်ဒီလိုကy ပေါ့ y မှာ minus သူ့ရဲ့အယောင်လေးတွေရှိရဲ့ x ရဲ့ဒီအယောင်ကအနီရောင်နော်အဲ့ဒါလေးကိုသိမယ်နော်ဒါဆိုရင်ဒီမြင်းချောင်းဆိုရင် x ကအနီရောင်မြင်း Okay နောက်တစ်ခု y ရဲ့မြင်းအဲ့ဒါလေးတိတိကျကျလေးသိဖို့ရည်ကြီးရဲ့အစိမ်းရောင်အစိမ်းရောင်အစိမ်းမှတ်တတ်နေစိမ်းပဲအစိမ်းရောင်နော်ဒါကအစိမ်းရောင်မြင်းနောက်တစ်ခုက z ပေါ့နော်အဲ့ကောင်ကြတော့ကိုတို့အပြာရောင်မြင်းနော်အပြာရောင်မြင်းပြာ Okay ဒါဆိုရင်ကိုတို့ဒီ exit တွေအကြောင်းကောင်းကောင်းသိမယ်အဲ့ခါကျမှသာလဲကျွန်တော်တို့ရွှေ့လို့အဆင်ပြေမယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့ရလာပြီပထမဦးဆုံးဒီ grab ပေါ့နော် G ပေါ့နော် G ကိုသွားတယ်ဆိုရင်သူက space နောက်ဒီ exit တွေနဲ့မသွားဘဲနဲ့သူကfree ပေါ့နော် free G ကိုနှိပ်ပြီးတော့သူကဆို escape နဲ့နော်G ကိုနှိပ်လိုက်တယ်ဆိုရင်သူကဘယ်နေရာပဲကိုယ့်ရဲ့ကာဆာရောက်နေကြတယ်ဆက်လက်မှတ်ထားတဲ့ကောင်ကို G နှိပ်လိုက်တာနဲ့သူကရွှေ့ဖို့အသင့်ရှိတယ်ပေါ့နော်ဒီကောင် command ပေးလိုက်တယ်ငါ G ကိုသွားနေတယ်ဒါဆိုရင်ငါရွှေ့ခိုင်းတယ်ဟုတ်ပြီကိုတော့ဘာမှမဖြစ်ဘူးပေါ့နော် Okay ဒီကိုထောက်ပြီးတော့ G နှိပ်လဲဒီနေရာမှာပဲเนาะဒါမဲ့ဘာကွာလဲဆိုတော့နောက်ပိုင်းပြောပြပေးမယ်ဒီမှာ G Okay G ကိုမှကျွန်တော်တို့ကဒီဘယ် exit သွားမှာပဲပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့သုံးနေကြဒါ viewport ပေါ့နော် viewport ဒါ x ဒါ y အပေါ်က z ပေါ့နော် G ကိုနှိပ်တယ် x ကိုထပ်နှိပ်လိုက်လို့ရှိရင်သူက x exit တိုင်းသွားတယ် Okay အဲ့လိုမဟုတ်ဘူး y ကိုသွားမယ် y ကိုသွားတယ်နောက်တစ်ခုက z ကိုသွားခြင်းတယ် Okay z ကိုနှိပ်လိုက်တယ်ပေါ့နော် z ကိုနှိပ်လိုက်တယ် z ပေါ့နော်
x ကိုသွားတယ်တော့ y z okay အဲ့လိုမှကျွန်တော်တို့က x ကိုသွားခြင်းတယ်ဟုတ်ပြီ x ကိုဘယ်လောက်သွားခြင်းတာလဲဆိုပါစို့20 20ပေါ့များပါနော်g ကိုနှိပ်လိုက်မယ်20တော့မသွားအောင်5လောက်သွားလိုက်မယ်ဒါဆိုရင်5ကိုနှိပ်လိုက်တာနဲ့ x နှိပ်ပြီးတော့5နှိပ်လိုက်တာနဲ့သူ့ဘာသူရွေ့သွားပြီငါ okay moving ဒီမှာတာကြည့်တယ်5 meter ရွေ့သွားဒါမီတာကိုမပြောသေးဘူးเนาะ okay 5ရွေ့သွားတယ်ဆိုတာသိရင်ရပြီ okay အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဘယ်ကိုသွားရင် geo နှိပ်တယ် z easy သွားကျင်တာအဲ့ကောင်2လေးတင်နိုင်မယ်ဒါဆိုရင်2အပေါ်တက်သွားပြီ okay geo နှိပ်တယ်ကျွန်တော်တို့ y သွားကျင်တာ y သွားမှာကိုဘယ်ကိုသွားကျင်တာလဲ y ကရှေ့တိုးနောက်ဆုတ် okay ကိုတို့က minus 5ဆိုရင်ဒီဘက်ကိုရောက်လာပြီအဲ့ဒါကြောင့်မလို့ကျွန်တော် minus plus ကိုပြောရခြင်းဖြစ်တယ်ဟုတ်ပြီနော် minus plus ကဒီမှာသုံးလို့ရပါတယ် okay အရင်လွယ်ပါတယ် okay ဒါဆိုရင်ကျွန်တော်ရွှေ့တဲ့ဟာကကောင်းကောင်းသိထင်ပါတယ် okay ရွှေ့တာအောင်မှထပ်ပြီးတော့ရှိသေးတယ်ဆိုပါစို့ကျွန်တော်တို့ကအလုပ်မလုပ်ချင်တဲ့အရာပေါ့နော်အလုံးမလုပ်ချင်တဲ့အရာကိုပြန်နှုတ်လို့ရတယ်ဆိုပါစို့ကျွန်တော်က G ကိုရွေးလိုက်တယ်ဒါပေမဲ့ဒီလိုမျိုးရွေးတာကြိုက်တယ်ဒါပေမဲ့ ZACG အပေါ်တက်သွားတာကိုမကြိုက်အဲ့ဆိုရင်ပြန်နှုတ်ချင်တယ်ဆိုရင် shift ရဲ့ Z ရဲ့နှိပ်လိုက်တယ်ဆိုရင်သူကကြမ်းပြန်ပါပဲအလုံးလောက်တယ်တွေ့လားအကိုအလုံးမလုပ်ချင်တဲ့အရာကို shift နဲ့တွဲပြီးတော့သုံးလို့ရတယ် G Z ကိုဆိုရင် Z အလုံးလောက်တယ်ဒါမှမဟုတ်ရင် shift Z ဆိုရင်လုံးဝအလုံးမလုပ် shift ပေါင်းလိုက်တယ်ဆိုရင်သူကမြေပြင်မှာပဲသွားတယ်ကျွန်တော်မူလနေရာပြန်ထားနော်ဆိုပါစို့ order G ပေါ့နော်မူလနေရာပြန်ထား G ကိုနှိပ်တယ် graph ပြီးသွားလို့ရှိရင်ကျွန်တော်တို့က shift ရယ် Z ရယ်မသွားခြင်းဘူးအဲ့ဒါဆိုရင်ကျွန်တော်တို့ထောက်လိုက်တယ်ဒါဆိုရင်ဒီတော့လုံးဝအပေါ်မမြောက်သွားအောင် okay tablet ရှိတဲ့လူက tablet နဲ့ဒီကောင်သုံးသင့်တယ်လို့ထင်တယ်ဘာလို့လဲဆိုတော့အကျင့်သားနည်းနည်းရတော့အောင်လို့ skip တွေပါတော့လို့ရှိရင် okay ကျွန်တော်တို့ G ပြီးသွားပြီပေါ့နော်နောက်တစ်ခုကျွန်တော် rotate က rotate ဆိုတဲ့အတွက်ကြောင့်ရှေ့ရဲ့ဇာတ်ကလုံးပဲယူထားတယ်သူက space ထဲမှာသွားတယ်သူကဒီချိန်မှာဒီ x ကိုလောက်တာလား y ကိုလောက်တာလားကျွန်တော်တို့မတဲကွဲဘူးပေါ့နော် okay အဲ့လိုမျိုးဆိုရင်ကိုက x ကိုဆိုရင် x ကိုပေးလို့ရတယ်ဒီမှာလဲ degree ရိုက်ထည့်လို့ရတယ်45ဆိုရင်45 degree ဆောင်းသွားတယ်ပြီးတော့ enter ခောက်လိုက်အဲ့ဆိုရင်ရပြီတကယ်လို့ဆိုပါစို့rotate ကိုနှိပ်လိုက်တယ်ကျွန်တော်တို့က x ကိုလှည့်မှာပဲဒါပေမဲ့45ဟုတ်ပြီငါမကြိုက်သေးဘူးဆိုရင်ဘာလုပ်လို့ရလဲဆိုတော့ပြန်ဖြတ်လို့ရတယ်ဟုတ်ပြီနော်20ဒါဆိုရင်20ပြတ်သွားတယ်ကမကြိုက်သေးဘူးကျွန်တော်တို့ကဘာဟိုသုံးနေရတယ်လို့ပဲလဲဆိုတော့ Microsoft Word တို့ Excel တို့တွားပြီးတော့သုံးနေရတယ်လို့ပဲအဲ့လိုပုံစံမျိုးပဲเนาะ45ဒါဆိုရင်45 okay ဒါမှလုံးဝမကြိုက်သေးဘူးထွက်ချင်တယ်ဆိုရင် escape တာကောင်းနေလိုက်အဲ့ဆိုရင်ကျွန်တော်တို့ကရသွားပြီဟုတ်ပြီเนาะကျွန်တော်လွယ်လေးเนาะ rotate ကိုဆိုရင် R ကိုနှိပ်တယ်ဆိုပါစို့ကျွန်တော်တို့က Z ကိုပြောင်းနေတာလား Z ကိုဆိုရင်45ဒါဆိုရင် 45Z မဟုတ်သေးဘူးမကြိုက်ဘူး20 best way နဲ့ပြန်ဖြတ်လို့ရတယ်ဟုတ်ပြီเนาะအရင်လွယ်တယ်30ဆိုရင်30 degree ကြိုက်ရင်တော့ under မကြိုက်ရင် escape ဒါလွယ်လေး okay ဒါက rotating လုပ်တဲ့ဟာ rotating လုပ်တဲ့နေရာမှာလဲခုနလိုပဲကျွန်တော်တို့အောင်နှိပ်လိုက်တယ်ကိုမလှုပ်ချင်တဲ့အရာပေါ့ shift z ဒါဆိုရင် shift z ကျန်တဲ့ကောင်တွေအလုပ်လုပ်တယ်ဆိုပါစို့shift y shift h ကျွန်တော်ကြိုက်တာလုပ်လို့ရ okay နောက်တစ်ခုကဘာလဲဆိုတော့ဆိုပါစို့ခုန G ကိုခဏနှိပ်ရင်တော့သူကဘာမှမဖြစ်ဘူးဒါပေမဲ့ R ကိုနှိပ်တဲ့အချိန်ကျရင်တော့ဖြစ်တယ်သူကအဲ့ဒါကဘယ်လိုမျိုးနေရာမှာတုံးလို့ကောင်းလဲဆိုတော့ကျွန်တော်တို့ဒီကြောက်တုံးလေးပါတယ် menu ရသွားစီတဲ့အချိန်ကျရင်တော့ဒီကောင်တုံးလို့အရင်ကောင်းတယ်အော်တခါနှိပ်ရင်တော့သူကတော့မြင်းလေးဟိုဘက်မြင်းဒီဘက်မြင်းပဲပြတယ်ဟို viewport ရဲ့ဒီပုံစံပေါ့နော်ဒီ viewport မှာရှိတဲ့ကျွန်တော်တို့လဲကျင်တဲ့ပုံစံကိုပြတယ်အပေါ်အောက်ပေါ့နော်အဲ့လိုမျိုးသွားတယ်ပြတယ်အဲ့လိုမဟုတ်ဘဲနဲ့
အောက်ထပ်နှိပ်လိုက်တယ်ဆိုရင်သူကဘယ်လိုသွားလဲဆိုတော့၄ဘက်လေးလံသွားတယ်နော် space r နှစ်ချက်နှိပ်မိရင်ပြောင်းတယ်သူကကြိုက်တဲ့ space ကိုတို့ကရွေးလို့ရတယ်နော်အခုလောလောဆယ်တော့နင်ခတ်ကောင်ခတ်နေနေမယ်ဒါပေမဲ့တဖြည်းနဲ့လွယ်သွားလိမ့်မယ်ဟုတ်ပြီနော် order r နှိပ်လိုက်မယ် order r ဆိုရင် order c sorry order g ဆိုရင်ဒီ grab အလဲကောင်ပြန်ရောက်တာသူ့ရဲ့ center ပေါ့နော် order r ဆိုရင်သူ့ရဲ့ဒီr ဆိုရင်ဘယ်လောက်ပဲလှည့်ထားorder r နှိပ်လိုက်တာ ਨੇ သူကrotate လေးလောက်တဲ့ area ကို reset ပြန်လုပ်ပေးလိုက်တဲ့သဘောမျိုး okay scale လာပြီ scale ကဒီလို scale သွားမယ် scale okay scale ကိုနှိပ်လိုက်တာ ਨੇ သူကဘာလဲဆိုတော့ဒီဘယ်နှစကြည့်မှာလဲ number 1ဒါဆို1ဆိုရင်ရပြီ2ဆိုရင်2စဒါဆိုရင်3စ6စနော်အဲ့လိုမျိုးတွေသူကတက်သွားတာနော်order s နော် order s ဆိုရင်မူလအတိုင်းပြန်ပြီးတော့သွားတာနော်ကျွန်တော်တို့ scale လုပ်တယ်ပေါ့ scale လုပ်တဲ့အချိန်မှာတော့ဒီ cursor ကအရေးကြီးသွားပြီကျွန်တော်တို့ထောက်တဲ့ဒီ mouse pointer cursor လေးကအရေးကြီးသွားပြီဆိုပါစို့ကျွန်တော်တို့ကဒီ parent point ပေါ့နော်ဒီ gizmo လို့ခေါ်နိုင်တယ်ကျွန်တော်တို့ဒီpivot လို့ခေါ်နိုင်တဲ့နေရာပေါ့နော်ဒီမှာကျတော့parent ပေါ့နော် parent ခေါ်လို့ရတယ်ကြိုက်တယ်လို့ခေါ်ပါလေအဓိကသုံးတတ်ဖို့ရည်ကြည်တယ်ဒီ point လေးပေါ့နော်သူ့ရဲ့ဒီ center လို့ယူထားတယ်ကျွန်တော်တို့က point လေးပေါ့နော်အဲ့ point ကိုနီးနီးနားနားနဲ့ကိုက scale လုပ်လို့ရှိရင်သူကအရန်သွားတယ်အရန် mouse liner လေးနည်းနည်းလေးရွှေ့လိုက်တာနဲ့အရန်သွားတယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့အဝေးရယူထားတယ်scale လုပ်ကြည့်လိုက်ဖြည်းဖြည်းချင်းသွားတယ်အဲ့အချိန်ကျရင်တော့ဒီ pointer ကကျွန်တော်ရှေ့ကပြောခဲ့လို့ပဲ geo နှိပ်တာကတော့ဘာမှမဖြစ်တယ်လို့ခံစားရမိမယ် scale မှာဆိုရင်တော့ဒီကောင်ကနည်းနည်းလေးတိတိတတာပို့ပြီးတော့ခံစားရနိုင်ရှိတယ်scale မှာမှဆိုပါစို့ scale ခုနအတိုင်းပဲကျွန်တော်တို့ lock တွေချလို့ရတယ်ပေါ့နော် scale ကိုနှိပ်ပြီးသွားရင်ကျွန်တော်တို့ z ကိုနှိပ်လိုက်တယ်ဆိုရင် scale z ကိုလောက်လုပ်တယ် x ကိုနှိပ်လိုက်ရင် x ကို scale လုပ်မယ် y ကိုနှိပ်လိုက်ရင် y ကို scale လုပ်တယ်ဒါကပုံမှန်အနေထားတိုင်းပဲကျွန်တော်တို့ဒါဆိုပါစို့ shift z ဆိုရင် shift z ကိုသူကပေးပြီးတော့မလောက်တော့ပဲね x နဲ့ y နဲ့ကိုသူကလောက်တယ်ဒါကကျွန်တော်တို့ကို grab ကိုကောင်းကောင်းနားလဲထားလို့ရှိရင် move ကိုကောင်းကောင်းနားလဲထားလို့ရှိရင်ရတယ် okay ဒီမှာဆိုရင်ကျွန်တော်တို့ဒီ scale လောက်လိုက်တယ်ပေါ့နော် size လောက်လိုက်တယ်ဘယ်လိုပဲလောက်တာ order s နှိပ်လိုက်ရင်သူက rescale ပြန်ဖြစ်တယ်เนาะကျွန်တော်တို့ဘယ်လောက်ပဲ scale လောက်တာ order x နှိပ်လိုက်ဒါနောက်ပိုင်းကျရင်တော့အဲ့လိုပြန်မဖြစ်အောင်လုပ်လို့ရတဲ့နည်းလမ်းတွေရှိတယ်တဖြည်းဖြည်းနဲ့ပြောသွားမယ်ဒါ G က graph လို့ခေါ်တယ် move လို့မခေါ် graph လို့ခေါ်တယ်အခုက R rotating နောက်တစ်ခုက scale ဆိုတဲ့ဟာရှိမယ် scale ဟုတ်ပြီနော်အဲ့မှာကျွန်တော်တို့ဆိုပါစို့ rotate ကိုကျွန်တော်တို့က45ပေးထားပြီးဟုတ်ပြီနော် x is it ပေါ့နော်45ပေးထားပြီးအဲ့ခါကြလို့ရှိရင် scale လုပ်လို့ရှိရင်ကျွန်တော်တို့ဟိုမှာလို့ပဲဒီ wall တို့နော်ကျွန်တော် viewport တို့အဲ့လိုမျိုး scale တွေရှိတယ်နော် z is it ဆိုရင် z is it ဆိုပါစို့ scale z x လောက်လိုက်ဒီမှာ y လောက်လိုက်နော်အဲ့မှာသူက global scale တို့ဒီမှာ local တို့နော်ကြိုက်တယ်လို့မျိုးကိုပြောင်းလို့ရတယ်ဆိုပါစို့ local ပေါ့ scale x အဲ့ဒါ x is it ဒါက y is it ဒါက z is it အဲ့ဒီကောင်တွေလည်းသွားပြောင်းလို့ရပါသေးတယ်နော်ကိုကြိုက်တဲ့ဟာကိုပြောင်းလို့ရတယ်ဒါဆိုရင်တော့ကျွန်တော်ဒီရှင်းပြတယ်ဒီ move တို့ rotate တို့ scale တို့ကောင်းကောင်းမွန်မွန်နားလည်မယ်လို့ထင်တယ် okay နောက်မှတွေ့ရအောင်